ရွယ်ရောက်ပြီးရဲ့အမျိုးသမီးတိုင်းတလကိုတစ်ကျင်းရာသီသွေးဆင်းရပါတယ်။ရာသီသွေးဆင်းခါနည်းနဲ့ဆင်းနေစဉ်အချိန်တွေမှာကိုလက်နာကျေကြိတ်ခဲရာတွေအများစုခံစားကြရပါတယ်။ဒါပေမဲ့တယောက်နဲ့တယောက်ခံစားရတာချင်းတော့မတူနိုင်ပါဘူး။ဒီတစ်ပတ်မှာတော့ရာသီလာစေကြိတ်ခဲချက်တွေအတွက်ကိုယ့်ရဲ့အိမ်မှာနေရင်ပြုတ်လုပေးနိုင်မယ့်အိမ်တွင်းကုထုံးတွေကိုပြောပြပေးတော့မှာဖြစ်ပါတယ်။ရာသီလာစဉ်ကြိတ်ခဲနာကျင်ခြင်းကိုဘသူတွေမှာပိုခံစားရနိုင်လဲရာသီသွေးအများကြီးဆင်းလေရှိသူပထမဦးဆုံးရာသီသွေးဆင်းသူရာသီသွေးမမှန်တဲ့သူဆေးလိပ်တောက်သူနဲ့အသက်30အောက်အမျိုးသမီးတွေမှာနာကျင်မှုပိုနိုင်ပါတယ်ရာသီလာခါနည်းအချိန်နဲ့လာနေစဉ်မှာခံစားရတဲ့နာကျင်မှုတွေသက်သာစေဖို့စောင့်သိရှောင်သိတဲ့ပြုမူတွေကတော့ရာသီလာခါနည်းအချိန်တွေမှာရည်အေးအေးနဲ့ရည်ချိုးတာကိုရှောင်ကျင်ပြီးရည်နှွေးနှေးလေးနဲ့ရည်ချိုးပေးသင့်ပါတယ်။အနည်းတက်ကတင်းနေတဲ့ကြက်သားတွေကိုပြည့်လျော့စေပါတယ်။ကိုရောစိတ်ပါတသက်သက်သာဖြစ်စေတဲ့ကိုလက်လှုပ်ရှားမှုကိုပြုလုပ်ပေးသင့်ပါတယ်။စိတ်ဖြစ်စီမှုကိုရော့ပါအောင်နေသင့်ပါတယ်။ရာသီသွေးဆင်းတဲ့အချိန်ဟာအမျိုးသမီးတစ်ယောက်အဖို့အားနည်းနေတတ်တဲ့အချိန်ဖြစ်တဲ့အတွက်လုံလောက်စွာအိပ်စက်တာလုံလောက်စွာအနားယူတာတွေတတိထားပြီးတော့မှပြုတ်လုပ်ပြီးတင်ပါတယ်ဓာတုရာသီလာနေစဉ်ချိန်မှာရေဓာတ်တွေဆုံးရှုံးနေတာမို့လို့ရေကိုလုံလုံလောက်လောက်တောက်သုံးပြီးတင်ပါတယ်ရာသီလာနေစဉ်ချိန်မှာတင်းကျပ်လောနဲ့အတွင်းခံပေါင်းမီကိုမဝတ်တင်ပါဘူးလစဉ်သုံးပစ္စည်းကိုလည်းမလဲလှယ်ပဲအချိန်ကြာကြာအသုံးပြုတာမျိုးကိုတတိထားပြီးတော့ရှောင်ကျင်တင်ပါတယ်သွားလာရမှာလေရင်ကျန်းစီတာမျိုးကိုရှောင်ကျင်းသင့်ပါတယ်ရာသီလာခါနည်းအချိန်နဲ့လာနေစဉ်မှာခံစားရတဲ့နာကျင်မှုတွေသက်သာစေဖို့စောင့်သက်ရှောင်သိတဲ့အစားအစာတွေကဘာတွေလဲပထမဦးဆုံးအချက်အနေနဲ့ကတော့ရာသီလာနေစဉ်အချိန်မှာအစားအသောက်ကိုပုံမှန်စားပေးဖို့လိုအပ်ပါတယ်အမြင့်တတ်ပါတဲ့အစားအစာတွေစားပေးရပါမယ်ရည်ဓာတ်ဖြည့်စွမ်းနိုင်တဲ့အစားအစာတွေဖြစ်တဲ့ဆလတ်ရွက်၊သောက်ခေါသီး၊ဖျဲသီးနဲ့စတော်ဘယ်ရီသီးစတာတွေကိုစားပေးပါ။ကဖိန်းထက်ပါတဲ့အစားအစာတွေဖြစ်တဲ့ကော်ဖီ၊လက်ဖက်ရည်တို့ကိုလျှော့ပြီးတော့မှတောက်ပါ။ကဖိန်းထက်ကနာကျင်မှုကိုပိုမိုဖြစ်ပေါ်စေတတ်ပါတယ်။ဓာတု၊အရက်သေးစားနဲ့အချိုးရည်တွေလုံလုံကဲကဲတုပ်တုံတာကိုလည်းရှောင်ကျင်သင့်ပါတယ်။အပူအစရတာရှိတာတွေကိုလျှော့စားသင့်ပါတယ်။ဖိုက်ပွားစေတဲ့အစာမကြေဖြစ်စေတဲ့စီကြောစာတွေကိုအလွန်အကဲမစားသုံးသင့်ပါဘူး။ဆီလိဆေးရွက်ကြီးနဲ့အရက်သေးစာတောက်စားတက်တဲ့သူတွေဟာလက်တလုံးမှာရှောင်ကျင်ထားသင့်ပါတယ်။နာကျင်ကြိတ်ခဲတာတွေကိုတတ်တာစေတဲ့အိမ်တွင်းကုထုံးတွေကပါတယ်လေ။ဂျင်းနဲ့ထမြောက်ကိုပြုတ်တောက်တာကလည်းနာကျင်ကြိတ်ခဲမှုကိုတတ်တာစေနိုင်ပါတယ်။ဝါဖြိုးသူအမျိုးသမီးတွေအနေနဲ့ထညက်ကိုရှော့ထဲတာပိန်သူအမျိုးသမီးတွေအနေနဲ့ဆိုရင်ထညက်ကိုအနှဲငယ်ပို့ထဲတာတွေပြုလုပ်ပေးနိုင်ပါတယ်။ဂျင်းမရှိတဲ့နေရာမှာထညက်ကိုရည်နွေးနဲ့တောက်သုံးပေးနိုင်ပါတယ်။ထညက်ရောဂျင်းရောမရှိတဲ့နေရာမှာဆိုရင်တော့ရည်နွေးပူပူကိုပဲမှုတ်တောက်ပေးမယ်ဆိုရင်ရပါတယ်။တကယ်လို့မိမိတို့လက်တကမ်းမှာတစ်ချဘုံမှုတ်ရှိရင်လည်းတစ်ချဘုံမှုတ်ကိုရည်နွေးမှာထည့်ပြီးတောက်သုံးပေးနိုင်ပါတယ်။ကြိတ်ခဲနေစမှာ1မိုင်အောက်ပိုင်းကိုရင်းနှွေးအိတ်ကတ်တာရင်းနှွေးပလင်းကတ်တာတွေပြုတ်လုပေးနိုင်ပါတယ်။ခံစားနေရတဲ့နာကျင်မှုတွေရောပါစေဖို့လက်ချောင်းတွေရဲ့ထိတ်တွေကိုအသုံးပြုပြီး1မိုင်အောက်ပိုင်းကိုဖြည်းဖြည်းချင်းနှိပ်နယ်ပေးနိုင်ပါတယ်။နီးစက်ရမှာအကျောပြေလိမ့်စီတမျိုးမျိုးရှိတယ်ဆိုရင်လည်းကြိတ်ခဲနာကျင်တာတွေရောပါစေဖို့1မိုင်တစ်ဝိုက်ကိုနှွေးနှွေးလေးဖြစ်အောင်လိမ့်ပေးလို့ရပါတယ်။လိမ့်စီမရှိရင်တော့နန်းစီမုံညင်းစီတမျိုးမျိုးကိုအပူပေးပြီးခနွေနွေလေးလိမ့်ပေးလို့ရပါတယ်။နာကျင်မှုတွေတက်တာရောပါစေဖို့ရောဂါကျင့်တာကိုလည်းလှုပ်ပေးနိုင်ပါတယ်။အခုပြောပြပေးသွားတာတွေကတော့တိုင်းရင်းစေးဆီယမတူဖြစ်တဲ့ဆီယမ PKN ရဲ့ရာသီလာစဉ်ကြိတ်ခဲခြင်းနဲ့အိမ်တွင်းကုထုံဆောင်မကိုကိုးကားဖော်ပြထားတာပဲဖြစ်ပါတယ်။